ပြတန်းကမောင်ချစ်ကိုကျင်နာပါရဲ့နဲ့လမ်းခွဲမှာမောင်ပန်းဒီတဲ့ချစ်ရဲ့ရှိများကိုအခုမှလွမ်းဖို့နေသလိုမောင်ချစ်ဆုံးကမင်းတယောက်တည်းလို့ဒီအချိန်မှတဲကတီးလိုက်တာစန္ဒာလေးများတော့ဘဝကြီးလူကမဖြစ်နိုင်တော့တဲ့အချိန်မှနှင်းဆန်းတဲ့ပန်းလေးများလဲလန်းရွှင်အမြဲမောင်ဘဝမှာလဲအကျဉ်းနာလေးများတို့ပေမဲ့နှောင်းခဲ့တဲ့တိမ်နဲ့မင်းကိုမောင်လွမ်းနေစေချစ်လို့နေမြဲရုံပွဲငိုကြီးရဲ့နဲ့ပြုံးတာလဲမလွယ်အာယုံမှလွမ်းဆွေးများဝဲလေအကျဉ်းနာချီရဲ့နေရတာလေးတွေအသေးမှခုမှမြင်လာတန်းကမောင်ချစ်ကိုကျင်နာပါရဲ့နဲ့လမ်းခွဲမှာမောင်ပန်းနေတဲ့ချစ်ရဲ့ချီများကိုအခုမှလွမ်းဖို့နေသလိုမောင်ချစ်ဆုံးကမင်းတယောက်တည်းလို့ဒီအချိန်မှတဲကတီးလိုက်